လူငယ်များစုကမိမိရဲ့ဘဝတစ်စက်တစ်ပိုင်းကိုလူမှုကွန်ရက်ဆက်မီနာပေါ်မှာကောင်းဆောင်စေတဲ့အတွက်အကျိုးရှိအသုံးပြုတင်တယ်လို့မွန်ပြည်နယ်ကွန်ပျူတာပညာရှင်များအသင်းဥက္ကဋ္ဌနိုင်တိုင်းစောကခုလိုပြောပါတယ်တုံးတက်လို့ရှိရင်တော့တော်တော်လေးကောင်းပါတယ်သူက education ပိုင်းပညာရေးပိုင်းတည်င်းတွေပညာရေးနဲ့ပတ်သက်တာအများအားအသက်အသက်ဆန်းနေတယ်အများအား internet ထက်မှာကျွန်တော်အနေတိုင်းဟိုရှာလို့ရတယ်သင်ကြားလို့လည်းရ online learning ကနေစအကုန်လုံးပေါ့နော်ဒါသူ့ရဲ့အကောင်းအကျိုးသူတို့တုံးတက်လို့ဆိုရင်အကျိုးကျေးဇူးတွေတော့အများကြီးတော့ရှိတယ်ကောင်းကျိုးဆိုးကျိုးတော့နှစ်ခုတော့တွန်တွဲနေပဲခုနက awareness ပေါ့နော်ပညာပေးအနေနဲ့အများအားတော့လှုပ်သိတူပေါ့ဒါကျွန်တော်တို့အဓိကဘယ်မှာလှုပ်သိတယ်လဲဆိုတော့ကျွန်တော်ကျောင်းတွေဒါတွေအားလုံးကနော်ပြင်ပအနေနဲ့လည်းအများကြီးတော့လှုပ်ပေးသိတယ်လို့ပဲကျွန်တော်အကြံပြုချင်ပါတယ်လက်ရှိမှန်တယ်ကမှာလူဦးရေ54တန်းကျော်ရှိတဲ့အထက်မှာလူဦးရေ20တန်းကျော်လောက်ကလူမှုကွန်ရက် Facebook Social Media ကိုအသုံးပြုနေကြရပါတယ်အသက်အရွယ်ပိုင်းခြားများအရ73နှစ်ကနေ65နှစ်ကြာရှိတဲ့လူတွေကလူမှုကွန်ရက်အသုံးပြုနေတာကိုတွေ့ရပြီးအများဆုံးကလူငယ်ပိုင်းတို့ပါဝင်တယ်လို့ #2019 ခုနှစ်ဇန်နဝါရီလ3ရက်ကထောက်ပြတဲ့စစ်သားများအရသိရပါတယ်လူတွေလူငယ်တတော်များကဒီဆိုရှယ်မီဒီယာနဲ့ဒီအွန်လိုင်းဂိမ်းတွေမှာအချိန်ပေးတဲ့ဟာတွေအများများတာပေါ့နော်အဲ့တော့ကျွန်တော်ဘယ်နေရာမှာပဲတော်တော်လက်ဖက်ဆိုင်မှာပဲတော်တော်ကြောင်းမှာပဲတော်တော်အကောင်လုံးကျွန်တော်ကြည့်လိုက်တဲ့အချိန်မှာဒီအင်တာနက်ဟောရဲ့ဂိမ်းဆော့တဲ့ဟာလူငယ်တွေမှာအချိန်တတော်ဖြုံးနေတာတွေ့ရတာပေါ့နော်အချိန်တတော်ပေးတယ်မသူတို့ရဲ့တနေ့တာအချိန်မှာဆိုရင်ဒီဂိမ်းပေါ်မှာအများကြီးအချိန်ဖြုံးတဲ့ဟာမျိုးတွေ့ရတယ်အဲ့ဒီအပြင်အချို့ဂိမ်းတွေဆိုရင်ကျွန်တော်တို့ငွေကြေးရလောင်းကစားတဲ့ဟာမျိုးသူတို့လုပ်နေတဲ့ဟာတွေအများကြီးရှိတယ်အဲ့တော့အဲ့ဒါတွေလည်းကတ်တတ်မှုတွေမရှိဘူးเนาะအထူးသဖြင့် social media တုံးတာအဲ့တော့ social media ကတစ်ဖက်မှာကျွန်တော်ခုနကပြောသလိုကောင်းကျိုးတွေအများကြီးရှိတယ်လို့တစ်ဖက်မှာအဲ့ဒီသူတို့ဘဝကိုဒုက္ခရောက်သွားနိုင်တဲ့သူတို့ရဲ့ကိုရေးကိုရာချက်လက်တွေเนาะသူတို့ရဲ့ကိုရေးတွေကိုသူတို့ရဲ့ဟိုလိန်လက်လှည့်ပြမှုတွေ online ကနေအများဆုံးကျွန်တော်ဖြစ်နေတာတွေ့ရတာပေါ့လူမှုကွန်ရက်ကိုအခြေခံပြီးကဘာနှမှာရှိတဲ့ကိုယ့်ရဲ့မိတ်ဆွေပေါင်းတင်တွေနဲ့စကားပြောတာတွေအတင်းအချက်လက်ရှာဖွေတာတွေစသဖြင့်ကိုယ့်ရဲ့ဝတ္တနာလိုက်အသုံးပြုနေကြတာကိုတွေ့ရပါတယ်ဒီရောင်းငယ်စမို့တော့သူတို့မင်းနဲ့ကတော့ကလည်းညိညွဲ့နေရဒီဦးမကဟာကအိုးတဲ့ကောတိဘောတော့ block and tag on Facebook တူဒီပါ article on Facebook လို့သူတို့ Google တူဒီကသူတို့ Google လေးဟာတော့တူဒီကဘောရမစိုင်းဖဲစာမွန်တော့ဖဲစာမဲတော့ဖဲစာအင်္ဂလိပ်တော့တော့ตังแมงตะนอปุกกะมานกะเลยปุตะตะลองตันจรายปอลอดปุยอทอสโกคุเนฮอชูกะทอบเปลี่ยนท่าได้สิตะมะยะญะมะไนกามา Facebook กูตองซ้อตูอะมะซองผิดเนบีทวีลาเน YouTube ตูกะเลอะต้องปิゅณีจะได้โลตียาบาเด